နောင်ရယ်ခလိစာချက်နေတော့ဘာဖြစ်လို့မိဖို့မပေးတာလဲအလင်းရောင်လေးနည်းနည်းရှိနေသေးလို့ပါတော်ကြပထရီအကောင်သွားလို့ရှိရင်ညကြိုင်မောင်ကြီးမဲကြီးနဲ့နေနေရအောင်မယ်။မင်းဒီမှာဒီဒေသအလိုပဲဒေသလုံးအဲ့လိုပဲမောင်ကြီးမဲကြီးနဲ့မှနေလာတာ။ဒီဆိုလာပြီးတော့မှအစိုးရလာပြီးအလကားတက်ပြီးပါလို့။အကောင်ကတော့ဘာဖြစ်လဲ။ဒီကောင်အနည်းဆုံး၈နိုင်တော့ခံပါတယ်။ပထမညမနိုင်ကတော့တီထောင်သူ။အနောက်ရထားမင်းပကံခစ်။ဒုတိယညမနိုင်ကတော့တီထောင်သူ။ဘရင်တော်မင်းတကူခစ်။တတိယညမနိုင်ကတော့တီထောင်သူ။အလောင်းမင်းတယောက်ကုန်းပေါင်ခစ်။တော်တယ်ကွာတလီရ။ကြက်ကြက်ဆက်ကြနော်။ကျမကဘာမှမမရှိဘူးကျမတယောက်တည်းရှိတာပဲအိမ်တော်စုမှာအဲ့တော့အဲ့ဒါတော့ကျမအိမ်တော်စုရှင်တူလို့ဘာမှမအောင်ပေါ့နော်ဒါနဲ့ဟိုအကောင်သိစရှင်ပြလာတော့ယူကောက်ပဲကိုရှင်အိမ်တော်စုရှင်ပေါ်မှာမေစုတက်ကအခုဆိုဘယ်လောက်ရှိနေပြီလဲအိမ်တော်စုရှင်ကိုလည်းသုံးပြီးတော့အရှိတိုင်းကိုအမေနဲ့တစ်နှစ်ထဲတစ်လထဲမှာမွေးတာဆိုတော့အခုဆို86နှစ်လောက်ရှိပြီပေါ့ငါရောမရှိ။အပြစ်သွားမယ်တင်လေ။ဟဲ့လား။မြန်မြန်အပေးမွေးဘူး။ဆက်9မိနစ်လောက်ပဲဝေးကြည့်။သိရင်ဆိုနာသွားမယ်။ဒီတော့ရေးကြီးရဲ့ကျမ်းမာရေဟိုစာအုပ်ကြီးမှာရှစ်ချိန်လောက်ပဲထည့်ထားတာပေါ့။ရက်ဆက်လုံးတယ်ကွာ။သူတို့ကြတော့အရာ29ချိန်ကြီးများတော့မတရားလားမတရားလတရားပြောမင်းဖုန်းခေါ်တာတို့ငါပြန်ဆက်လိုက်တာကျွန်တော်အဖေစီကိုဖုန်းခေါ်နေတာအဖေဖုန်းမကင်လို့အဲ့နဲ့ကိုကြီးဖုန်းကိုလှမ်းဆက်လိုက်တာအဖေတရားထိုင်နေလို့ဖြစ်ပါလိမ့်မယ်ငါလည်းအခုအိမ်မှာမဟုတ်ဘူးကွာဆေးရုံမှာအဖေကမင်းဘာပြောစရာရှိလို့လဲဟယ်လိုตีฮะแลดีนี่ลาแม่เด้ที่อ่ะดีนี่หลูส่งลาแม่ตะบอชื่อเด้กว่าซาโบตะบงเนี่ยโลอาดาปี้ส่งซีซินท้าเนาะอ๋อရှင်เดี๋ยวเราเอาๆจ๋าเลยจม้าอารมณ์ซีซินพี่ตัวบิရှင်น่ะซื้อหว่าโปรอินเทอร์มาเนี่ยเนาะจม้าก็ลงอักกะขันมาหมอบูเฮ้ฉิเตซูอ๋อฉิดาฉิดาเว้ยเลย2ลงตาจินบลาวนี่หลูจินก็คักคักขวานี่มายามเลยดาเว้ยอืมငါမိမတော့ဘယ်ချင်းကစီစဉ်ထားလိုက်မှန်းတော့မသိဘူးအကွက်ကိုစီးနေရပဲဟိုကောင်နေများသိရင်လေဖြားတော့ဖြားတော့ဥပဲနိုင်လုံးကတ်ပြန်လာလို့ပြန်။တမျိုးလုံးနိုင်လုံးကတ်ပြန်လာလို့ပြန်။ကောင်းသူလည်းသမ
ားတွေလည်းအခုပုံမှန်ချင်းဝင်ဆိုတာရှိတယ်။ဥမာတေကောက်ကိုတကိန်းဆိုကြပါတို့ပေးနေတယ်။ပေးတဲ့ပြင်ကကိုပီယောဂဖြစ်လို့ဒီတောင်သူလည်းတမားတွေအခက်ခဲရှိမယ်ဆိုမှသူကအတော့မယူပဲနဲ့ငါးတောင်တေက၅တောင်မှတောင်ရှိသေးတယ်။အဲတော့ခင်ဗျားတို့လည်းစဉ်းစားဖို့လိုတယ်ဒီလိုအစုရမြုံရနိုင်မလား။ကျွန်တော်အသက်55နှစ်ရှိပြီ။ဒီအမျိုးအစုရတော့ကျွန်တော်မမြင်ဘူး။ကျောင်းကဘာပြင်ဘာလုပ်ပြင်မဲ့ဘာပြင်မဲ့ဆောက်ပြောတာလက်တွေ့ရေးစီတာပေါ့လက်တွေ့လာနေပြီနော်ခင်ဗျားတို့မမှီမှာပါကျွန်တော်ကြောင်းနေကြောင်းနေစားအပ်တော့ရုံးကနေရှင်းနေပိုးနေဟိုဘက်ကထားလိုက်ကြောင်းစားပွင့်ရင်ပတ်စားပေးရလားမပေးရလားပေးရမယ်ဘယ်ဟာတော့ကျန်တော့မှာဘယ်တော့ပေးရလဲဒီတော့ငါးထောင်ပါနဲ့ဆိုဟုတ်တယ်နော်ကဲခုပေးရသေးလားမပေးရမပေးရချင်ပါပြပေးတယ်မလာစားဟုတ်အေးဒါလေးပေးတယ်ဘယ်တော့ကောင်းလဲဟုတ်တယ်မလားတော်တော်အောက်တန်းကြရတယ်လို့ပါဒီပေါင်းกว่าမင်းကကြောင်းเสียဆိုတော့မေးရအောင်ပဲဒီတည်းကအုတ်ချွေမျိုးပြောတာတွေကဟုတ်ကောဟုတ်ရလားกว่าခင်ဗျားကလူပြိုကြီးဆိုတော့အဲ့ဒါတွေပဲသိပါမလဲဗျာဒီပဲအစိုးရလက်ထက်မှာကျွန်တော်တို့ပညာရေးရလေတော်တော်ပြောင်းလဲလာတာဗျာကြောင်းဖွင့်ရင်မှာဗလားစာအုပ်လေးတရာစင်လောက်မစွမဖို့ထောက်ပံ့တာကိုရေးကြီးခွင့်ရလောက်ပြီးတော့ပညာရေးစနစ်ကြီးပြောင်းလဲသွားပြီလေအံ့ဩပါရဲ့ဗျာဒီမှာဟဲ့လူကျောင်းဖွင့်ရင်မှာကျောင်းဝင်ကြီးတွင်းဖို့ဗလားစာအုပ်ကိုတွင်းဖို့အတွက်ဖားရှာငါးရှာထွက်ရှာရင်းနဲ့ပိုးထိပ်ပြီးတည်သွားတဲ့ကလေးတွေဒီကျောင်းဝင်ကြီးလေးကိုမတွင်းနိုင်လို့ကျောင်းထွက်ပြီးတော့လမ်းဘေးမှာဘွားပြက်သွားတဲ့ကလေးတွေကျွန်တော်တို့တိုင်းပြည်မှာအများကြီးပဲအဲ့ဒါခင်ဗျားသိလားအခုဘယ်လောက်ကောင်းလဲဟမ်အခမဲ့ပညာရေးစနစ်တပြားမှပေးစရာမလိုတော့ဘူးဒီမှာဟဲ့လူကျွန်တော်ကចောင်းเสียတယောက်အနေနဲ့ပဲဖြစ်ဖြစ်ကလေးမိဘနေရာပဲဖြစ်ဖြစ်ပြောင်းလဲလာတဲ့ဒီပညာရေးစနစ်ကိုကျွန်တော်သဘောကျတယ်အရင်တော့လို့ဓာကျက်ဓာဖြစ်စနစ်မဟုတ်တော့ဘူးကျွန်တော်တို့တိုင်းပြည်မှာအဓိကပြဿနာဖြစ်နေတာဓာကျက်ဓာဖြေဆိုတဲ့စနစ်ဆိုးရဲ့လောင်းရောက်ကိုရောက်နေလို့ပဲကိုပိုင်တွေးခေါ်တွေကိုပိုင်အသိဉာဏ်တွေကိုပိုင်အယူဆတွေဘာတစ်ခုမှမရှိတော့ဘူးအဲ့တော့ခင်ဗျားသိလแค่ชิมมีบุสโซนาวนาแต่ก็เต็มเตจายายาออจานาวจังนี้ยาออไม่มีไหนมาชิมเลยไม่มีไหนมาชิมมาบ่าดาวโซนเนี่ยอกองซงทวินเยซูเอาเงินมูกับညီမညီမ
တို့တို့ဖွင့်ပါလားနိုင်ငံကြီးတွေပါနေတယ်လीကြိုက်တဲ့လူလည်းရှိမယ်မကြိုက်တဲ့လူလည်းရှိမယ်လीအကိုကြီးကလည်းဘာကိုကြောက်နေရလဲအရင်ခက်မှမဟုတ်တော့တာဟုတ်တယ်လीအဲ့ဒီဗီဒီယိုဖိုင်เนี่ยဘဲပြောတာအမှန်နေကြီးပဲကျွန်တော်ကြည့်ပြီးပြီကျွန်တော်အသက်20တက်ဒီလမ်းမှာကားမောင်းလာတာမုတ်လင်မရတဲ့ဥပဖြတ်မောင်းလို့လိုပဲအာကြိုက်နေခွက်တည်းကြီးပဲကုမကောင်းသွားလားฮัลโหลแม่มาลานี่บีล่ะญาติลิลแล้วมาอยากจะรอขึ้นมาในคอมล่ะတော့เฮ้งาแลลานี่บีแล้วมางาแลตู่ๆบ่เว้ยเฮ้มีตาสู่นี่ไม่ป่าบ่าวตรุ่นแลลุกติมาอ้าจ๋าอูลิเฮ้ดาเนี่ยนี่โหย่างประมาณเต็มมาแลงาก็โฮเทลบุ๊กิ้งลุกท่าအဖေယုံလာတာအဖေမှမတည်ပဲမမဟိုတယ်မှာတည်မလို့လားဟာလူရရှုပ်ရှုပ်ရှုပ်နေငါမနေတတ်ပါဘူးဟုတ်အေးစစလုံးလုံးလက်လက်ပဲကောင်းတယ်နေလဲငါနဲ့အတူတူဟိုတယ်မှာလိုက်တယ်လေအချိန်တော့ညီမလေးတို့မောင်နှမတွေစီစီလုံးလုံးနေဒီအိမ်ကြီးဒီအရေးအောက်မှာပဲမရှိအတူရှိတူနေခဲ့ကြတာလေအခုလိုအချိန်မြင်မှာခုခွဲခြားခြားမလုပ်ပါနဲ့မမရဲ့နေမသိတာရအများကြီးရှိသေးတယ်။ဖေးနဲ့လည်းစကားပြောရတာတိတ်အဆင်မပြေပါဘူး။ပြီးတော့ဟိုကောင်မြတ်သွင်း။သူနဲ့စုံကုန်မစုံချင်ဘူး။သူ့အကူအညီလေးတစ်ခါတောင်းမိပါတယ်။ကြည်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 ။အေးပြီးတော့ဒါပဲရောင်းရင်တွေ့မယ်နော်။ Facebook ပေါ်မှာနာမည်ကြီးလုံးလို့မရမကလိုက်ရှာဝယ်ပြီးဖတ်ကြည့်လိုက်တာ။မျက်စိတွေကိုတမ်းမြင်တာပဲ။တို့ရွာကတခိုးတွေပြောပါတယ်ဘာတွေများဒီလောက်တော့သဘောကျနေတာလို့ကိုစင်မရဲ့ဟာဒီမှာမင်းဖတ်ပြီးပြီလားကြာပေါ့ဗျာဒီစာအုပ်ကိုမှမဖတ်ရရင်ခင်မမီမှာစိုးလို့လေခင်နဲ့အမီလိုက်နိုင်အောင်မနေရှာဖတ်ထားရတာဗျာဟုတ်ဒါလည်းနေသားမောင်အဲ့ဓာတွေကိုဘာဖြစ်လို့ဟိုလူတွေကအုံးမလုံးအုံဖို့ဖြစ်ပြီးကြော်ညာပေးနေရတာလဲဟမ်ကိုစင်မလည်းဗျာပြည်သူတွေကအမေလို့ခေါ်ရင်အမေစုကိုယူရမယ်အားလုံးကတိတယ်လို့တခိုးလို့ဆိုရင်လည်းဘသူ့ကိုခေါ်မှန်းအားလုံးကသဘောပေါက်ပြီးသားပဲလေဗျာအနာရှိတော့လေစကြတာဗောဗျာဟုတ်မယ်ဟုတ်မယ်ဟုတ်မယ်ကဲကျွန်တော်လည်းဆေးရအောင်ဆေးကမ်းမှာတွားကြုတ်လိုက်အောင်ဗျာအဲဟုတ်ပါဗျာတွားပါတွားပါတွားစအုပ်နာမည်ကတော့လှတာကွာတခိုးတဲ့လိုက်ပါပဲလိုက်ပါပဲဟာကိုလက်အာရေကောကိုလက်ကလည်းနော်အဖေနဲ့လာတော့ပင်နီးတကားကနေမပြောလိုက်ချင်းရေကောမင်းငါ့အတွင်ခွတ်မယ်ဆိုတာကြီးပဲငါအစည်းဝေးပြီးပြီးချင်းတန်းတက်လာရလို့အာဟာမျက်စိရှိကန်လန်ကန်လန်ဖြစ်နေတော့ပြောရမှာပဲကျွန်တော်ကဘယ်ဘက်ကအားမမှာဘူးကျွန်တော်လွတ်လပ်ခွင့်နဲ့ကျွန်တော်ပဲအခုလာမယ့်ရေကောက်ဝဲမှာတော့ကျွန်တော်မဲထဲချင်းမှထက်ဘာလဲမင်းကနိုးဖို့တမလားဟုတ်တယ်လေကိုလည်းကကျွန်တော်တရားဟောမလားမဟောပါဘူးကွာမဟောပါဘူးမင်းတမိုင်းအထိကနဲ့ကြောင်းပြီးတာနော်ဟုတ်တယ်လေဘာဖြစ်လို့လဲတမိုင်းတင်တာမအားအောင်လို့ပြောတယ်ဆရာကြီးဒေါက်တာတန်းထွန်းရဲ့စကားကိုငါညီသိပါရဲ့နော်အဲ့လောက်တော့သိပါရဲ့ကိုလက်ရဲ့ကျွန်တော်အဲ့လောက်လည်းမပေးဘူးကိုလက်ကဘာကိုပြောနေတာလဲမင်းကျင်လို့ပါဆန္ဒမဲပြီးတဲ့စဘာအတွက်လဲရှင်းနေတာပဲဗျာအစိုးရဖွဲ့ဖို့ပေါ့ဒါပေမဲ့ကျွန်တော်တယောက်တည်းမဲမပေးရနဲ့ဘာဖြစ်သွားမှာမလို့တိတ်ပြစ်တာဗောငါညာမင်းကအဲ့ဒါပြောချင်တာရွေးကောက်ပွဲမှာလေပါတီတွေကဆန္ဒမဲပေါင်း3,000တန်းမကရနိုင်ပါစေနောက်ဆုံးမဲလေးတမဲအตาရရင်အဲ့အตาရတဲ့ပါတီအနိုင်ရတာပဲကွာအဲ့ဒီတော့မင်းမပေးလိုက်ရတဲ့အဲ့ဒီမဲလေးတမဲကြောင့်
ไม่ใจสงปาร์ตี้ก็อาณาญาตั้วมั้ยส่วนนี้บ่รู้เลยไม่แน่ตรงงานนี้ดอกถ่ายมีใบษาปัวเนี่ยมาเนาะสวยกว่าวันนี้ล่ะเนี่ยตะปาร์ตี้ตะมิ้วแม้ส่วนนี่จ้าล่ะปาร์ตี้เนี่ยแหละอายุเว้ยอายุเนาะด้วยเปียเปล่าป่ะนั่นง่าหนีอ่ะปาร์ตี้นี่เปล่าเหมี่ยมๆตะเกเรงอซวยอ่ะพ่นน่ะเนี่ยปาร์ตี้อ่ะบะนักคู่สิดาบ่รู้เลยไอ้ดอกปาร์ตี้ทุกคู่จีนเสียเผ็ดตั้นลาแก่เนี่ยตะมันยาว 60%กองเทพ่อแม่ล้านเส้นนี่โอ้จิไปย้วยพี่รอแม้ไปบ่งาญีอ่ะแต่มาแม้ไปเลยสรว่าเลยโกอุ้มชุ้มแม่อซูยาโกโกไรย้วยเจกวนยาเดนายงานตาเดียวเนี่ยอเมนซงอขွင့်อีเนาะแกงาญีโอ้ไม่แม้กว่าไม่ดิโมคราซีสนิทเนี่ยอาณาရှင်สนิทไปเอาใจเลยอ๋ออาณาရှင်สนิทก็บ่ตัวใจมาเลยเปียใจแท้หลูเนี่ยใจแท้ งานนี่อารอาณาရှင်สนิทก็ไม่ใจรู้สึกว่ากูยอมมาเลยกว่าถ้าใบแม้โดนနိုင်ငံมาဖွဲ့စည်းပုံရဝေဝါနေတဲ့မဲတွေကြောင့်အဲ့အာဏာရှင်ဘက်ကိုအချိန်မြွေရိမ့်ရိုင်သွားနိုင်တယ်ဆိုတော့မင်းတို့သဘောပေါက်ဖို့လိုတယ်ဒီမှာငါကြီးမဲပေးတယ်ဆိုတာပါတီစုံဒီမိုကရေစီစနစ်ရဲ့အခြေခံအုတ်မြစ်กว่าဟဲ့ဒီမိုကရေစီပဲတွင်တွင်អော်ပြီးပြည်သူပြည်သားတွေထမင်းမဝရည်လေအလကားပဲဟေ อ๋อตะมี้หยอกล่ะพี่ล่ะแล้วมาอึนปี่เลยมะล่ะพี่อ่ะแหละกูก้าเนี่ยกูลาดาเว้ยอุษาบ้าอึนไม่เปียเสียชิโลเลยอ๋อพี่เอ้อภิตะมี้อ่ะบ้อซีมะมะอีเว้ยดีรอบก้ากองซ้ายเนี่ยล่ะอึนไม่เปียชิบ่เฮ้งเงกองเนี่ยล่ะอะชินต้ายแม่เนาะเตียโกเตียตะเซ่เบ้ไถ่ผู้เปล่าได้จริงอ่ะคริติกูก็ไม่เปี่ยวเตียวหลูอึ่ตื่นเนเนลิยี้ไล่อ่ะมาเปี่ยวบ่เปี่ยวจิ โยยามะเป็ดเว้ยหลูว่าไม่อยากเตออตันเนี่ยจ้าเนี่ยเป็ดบ่าดิผิดนี่จ้าเป็ดพี่แลหึบ่าวมันผิดบ่าวจนมาอยู่ซะเนี่ยพ่อๆนี่ก้าวเงินเนาะเฮ้ก้าวมาเลยงามีเอ้อวยอย่างมีดีเด้มาดีมีลิติอยากไปอโพสิโอมามายับตาหึใครเสียหินแล งานมีลิวเว้ยใครอ่ะเดจันเนี่ยมีดีกว่าจีล่ะတော့ไม่มีอ่ะတော့พี่อ่ะแหละตรุอ่ะแหละตรุลงเนี่ยตรุชุบนี่โหลบ่าพี่อ๋ออีบ่าเว้ยอีบ่าอภิโกเทรุอยากหล่าอยู่อ่ะ ชวยประสงค์เนี่ยอายุแหวล่ะลาแต่ไปอ๋อโอเคโอเคบ่ต้องละตื้มอ๋อหุบตาเว้ยตะแบกกาจังไม่ซ้องตัวงาเนี่ยเป็ดหมดลูกซ้องกับพวกตางาเนี่ยเป็ดท่าล่ะเว้ยฮะกูซิมาเนี่ยอะยังไม่ลุกเลยเลยเปียไผ่กုံเลยมั้ยด่าไผ่ด้วยเปียพี่ๆอ๋อทุกข์ตื้อเนี่ยห่อดอดล่ะเว้ยบะหลอกตองอึ่งบ่านี่เลยไม่ติด ดีกว่าเฮ้ยยอมมาเลยฮ่ามาอีลองไล่ตาเฮ้จีซันฮ่าเอลวินเนี่ยว่ะล่ะจีอ่ะล่ะใส่เล็บสูบีเนี่ยเนี่ยดูดิดูเนี่ยเล็บส่องไปลูกอ่ะมามาเอ้มาเลยปี้หน่อยมาเลยญาติมาเลยเอลวินเนี่ยไม่เข้าปูเนาะบาเกนโนแชนเนลโตไฉ่ตาเปียวผิดเสียมั้ยอดิคาไข้โมเว้ยลูกอ่ะมะมี้เนี่ยน้อยอมมา อภิอาชีตัวเอาลูกตะยุทธ์ดันนี่ตะกุตะกะเวลาเด้วาอุสันเปียวเลยวะวาอุสันเปียววะอุสันเปียววะอุสันเปียวอ๋อหุสันเปียวหุสันเปียวนำไม่จี้นี่แหละสันเปียวอ๋อ
¿Qué es lo que pasa? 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 ¿Qué es lo que ปีรวนกุษัตมุริโอซ้าตุ่ยลาบีซอรอดุริยาไลน์ซ้าบีโลรองเปียวอามลาเวตะเกลุดุริยาไลน์น่ะตะเกลซ้าบีซอยนอเท้งโจวะคักเคมาตะคูรอเลยสิบาเรปีตูริยาดาจွญจาจัดดิโอตีจาไลน์น่ะแมซอยปะทะมาไลน์โลเวดิดุริยาไลน์โลเวโตยเท้งโจวไหนมาอ่แมเวบาเปียวๆเฮ้เท้งโจวทาราริอาลองอนอเพชอเตนนาเพชอเปโบก้าวนี่บาบี อ๋อเนี่ยแหละแล้วรู้สึกแบบลุกไปไล่ลุกผิดมะล่ะซัพเรนโลผิดทาเนี่ยซัดซิ้นลุกไปไล่วงเนี่ยกั่นถั่วไปอกงดุข์ยกกงจ้ามาบ่ลูกนี่แหละขับบาเลยเปียโกวิด-19ซะผิดไปชิ้นตรงอ่ะแหละနိုင်ငံเจ้ามาတော့เตยกုံมีดีมาบ้ามาไม่ลุกจ๋าเตยอูล่ะรอร้องไม่จ๋าเตยอูล่ะบาล่ะเนี่ยอะคูแล้วจิเอาตะမျိုးล่ะเปียเฮ้ลูกสรว่าซ้าเว่นนี่สรว่าชื่อเตยเด้เฮ้ ไอ้เนี่ยมาดีไดท์ไทยนี่ไปงัดขันนี่หลุผิดมะล่ะปะสันสัวช้ามาบ่เอ้ไอ้ปะสันสัวไม่เต็มชิ้นช่าเนี่ยมาเตยตวายช่าลุไม่เอาอะกูแลตัดไหนดาล่ะผีช่อไปนี่ดาเว้ไส้ยงเนี่ยลุยงเนี่ยซ้าตอกซ้ายนี่โฮเทลเนี่ยอะซะพี่รอดิเคสมานักงานออไทมิงงานปู่กูอเมสุโกไดวิดีโอคอนเฟอเรนซ์นี่หลุไปแล้วปิดตูน่ะไดท์ไทยทีตุ่ยโลไอ้ฉะดิไดท์ไทยไม่ไดท์ไทยซีมันกดเก้ไปนี่ดาเว้อุษา บาเว้ยพี่ๆโควิด-19เคสมาတော့အန္တရာယ်ဆိုးရွားရဲ့အကန့်အတွက်ပုံအမှတ်ပြပေးရမှာပဲဘသူ့ဘာပြောပြောရှိရဲ့အားလေးနဲ့အကောင်းဆုံးလုတ်သွားနိုင်တယ်လို့ကျွန်တော်ကမြင်တယ်။ကျွန်တော်တို့တိုင်းပြည်ရန်ကန်ကောင်းပါတယ်။ကျွန်တော်တို့ကအနီရောင်ဆင်းရောက်ပြီလို့တော့တွက်ထားတာ။မင်းကကန်ကောင်းတဲ့လို့နေ။ဒါတို့ကသေတော့မယ်။စီစုမဲစုလူငယ်အားလေးနဲ့ ชีซูเมซูเวชานะเรซับเปลี่ยนซีเรอะตักโกยีบีลงเนี่ยฮะบัวรอบัวรอโหอ้าวมันเลยอย่ามีถั่วตัวแล้วป้าย้ายกันเอาเมอ๋อมะมามะมาโอเคไม่ใช่ป่ะมะมาชิมะมารอลงสิเลยหุล่ะ โอเคโอเคเฉยๆเปลี่ยนออกมาป่ะมะม่าเอ้ยสึกจ้ะว่ะมะม่าอ้าวแล้วเปล่าไปเนาะค้านเสียชื่อดาค้านมาลูกสึกตั้งจ้ะผิดเสียบาเมลูกมะม่าโอเคว่ะมะม่าโอเคชิโอเคชิมะม่าโหดีหลูป้ายใหญ่นั้นยิชื่อเนี่ยไม่มาမျိုးยะทาลูกงั้นนี่ก็ก้องซ้านี่ดาโห ငါချွေးမနဲ့မီလီရောနေကောင်းတယ်မလားဟုတ်ကောင်းပါတယ်ခင်အလုပ်တွေရောဆင်းပြီလားပြီးပါတယ်ခင်လောက်ကနည်းနည်းတော့များတာပေါ့အခုသားတို့ကုမ္ပဏီကဒီအောင်ကြီးဆုံးလျှက်စစ်စွမ်းရင်စီမံကိန်းအတွက်ဆာဗစ်စင်းနေရလို့ပါဆိုလွန်နဲ့လျှက်စစ်တော့တော့မှာပေါ့ဟုတ်လားဒီအောင်ကြီးစွမ်းရင်လည်းဆိုလျှက်စစ်တာကဘယ်လောက်များများထောက်မှာမလို့လဲစီမံကိန်းအခု 300000เนี่ยဆိုလျှက်စစ်တာဘယ်လောက်များများထောက်မှာမလို့လဲစီမံကိန်းအခု30000ရာနေပြီးတော့မီကာဝက်1000နဲ့600ရာဆိုတော့တို့တနိုင်ငံလုံးတိုင်းတာနဲ့လက်ရှိထုတ်နေတာကမီကာဝက်3000နဲ့600ရာဆိုတော့တို့တနိုင်ငံလုံးတိုင်းတာနဲ့လက်ရှိထုတ်နေတာကမီကာဝက်3000နဲ့600ရာဆိုတော့တို့တနိုင်ငံလုံးတိုင်းတာနဲ့လက်ရှိထုတ်နေတာကမီကာဝက်3000နဲ့600ရာဆိုပေမဲ့ပြည်တွင်းပြည်ပကော်မတီကငါးဆက်ငါးဦးလောက်ကိုတင်တာခေါ်ထား
တိုးကောင်းမှာလားရင်တော့အစိုးရလက်စစ်ပြီးရှုံးခံပြီးတော့ဖြန့်ဖြူးပေးခဲ့တာအခုလိုမီတာကတိုးပြီးကောက်လိုက်တော့အရှုံးလည်းမပြတော့ရင်တော့စိုက်ထုတ်ခဲ့ရတဲ့ငွေတွေကလည်းလက်စစ်ပြီးရဖို့ခက်ခဲတဲ့ကြေးလက်ဒေသတွေကိုပုံအိုးပြီးတော့သုံးပေးနိုင်တာပေါ့အခုဆိုရင်
Suya ga lesi mi tuet damu khat de chi le de u. So la mi u kha me tet sin bi ni la. Ai lo lesi mi ya ma chi le ga bwa ri ya to dat la ma. Da ma chi le ne myu pya sin nan kwa ha mu a chin myaw la ma. Ai cha ma chan lo dai mi ya to dat ma a pya. Dai bi phwin pyu to dat aw lo wa ma. A so wa taw in mae le kwa. A yin so wa ri le tu wa ne tu do phwin pyu to dat aw lou khae ja la bae le.လုတ်ခဲ့ကြတာတော့မှန်ပါလေကွာဒါပေမဲ့လုတ်ပုံလုတ်နီးနဲ့စေတနာမြတ်တာအဲ့ဒါတော့ကွာတယ်ကွာဟုတ်တယ်ကိုပြောအမှန်တယ်စေတနာမြတ်တာဒီမှာအများကြီးကွာွားတာဘယ်ဆိုရမဆိုတိုင်းပြည်တိုးတက်အောင်လုပ်ပေးရဆိုတော့မှန်ပါတယ်ဒါပေမဲ့ရှေ့ဆိုရဆက်ဆက်မှာတနိုင်ငံလုံးအတိုင်းတာနဲ့2015ခုနှစ်အထိ34ရာခိုင်နှုန်းပဲလျှက်စစ်မိရတယ်အခု NLD ဆိုရက5နှစ်ပဲလုပ်သွားသေးတယ်တနိုင်ငံလုံးအတိုင်းတာနဲ့54ရာခိုင်နှုန်းမိရနေပြီသူတို့နှစ်ပေါင်း50ကျော်လုတ်ခဲ့တာ34ရာခိုင်နှုန်းအခုအမေစုက9နှစ်ပဲလုတ်ရသေးတယ်54ရာခိုင်နှုန်းဆိုတော့စဉ်းစားကြည့်လေရာခိုင်နှုန်း20တိုးတက်လာတာဟာဒီပုံစံအတိုင်းဆိုရင်အမေစုတန်းနောက်10နှစ်အုပ်ချုပ်ခွင့်ရလိုက်ရင်တိုင်းပြည်လုံးမီးလင်းပြီပေါ့ဒါပေါ့ကွာအဲ့ဒါကြောင့်မလို့2030မှာတိုင်းပြည်လုံးရာနှုန်းပြည့်မီးလင်းရေးဆိုပြီးကြွေးကြော်နေတာပေါ့ကွာအေးကွာတရားစစ်မီးတာလုံလောက်လောက်ရမယ်ဆိုရင်နိုင်ငံသားရင်းနှီးမြှုပ်နှံမဲ့သူတွေလည်းဝင်လာမယ်။တစ်တော်တွေလည်းခုတ်ပြီးရောင်းစားကြမလို့တော့ဘောကွာ။ခုတ်เสียတစ်တော်လည်းမရှိတော့ပါဘူးဗျာ။တပီလုံးကတောင်ကရုံးနေသည်ပဲ။အော်ကိုလက်တူပါတီက2030ဒီအစိုးရဆက်လုပ်အောင်မယ်ပေါ့လေ။ပြောတော့ဖြင့်အာဏာမယူဘူးဆို။အမင်းကလေဘယ်ပါတီအများဇက်ကဘူထောင်ထားတာရှိလို့လေကွာအားလုံးကအာနာလိုချင်လို့လုံနေကြတာကြီးပဲအေးဒါမဲ့တခုတော့ရှိတယ်အဲ့ဒီရလာတဲ့အာနာကိုကိုကျိုးအတွက်သုံးမဲ့ပါတီလားပြည်သူလူထုအကျိုးအတွက်သုံးမဲ့ပါတီလားဆိုတာတော့ကွာသေးတယ်ကွာပြည်သူလူထုကယုံကြည်လို့ဆန္ဒမဲပေးပြီးတိတ်ကရှိရှိတက်လာတဲ့အစိုးရပဲကွာပြည်သူလူထုကဆက်လက်ထောက်ခံနေလို့ကတော့2030မကောင်2040ဖြစ်ဆက်လို့ရမှာပဲလေမင်းကလေမလေးဟဲ့ဖြည်းဖြည်းပြောလဲရပါတယ်နင်တို့အစိုးရလက်ထက်ရောက်ပါလေဥပဒေရခုတစ်မျိုးတော့ကြတစ်မျိုးနဲ့ဘသူ့ကိုဖိတ်ခေါ်ရမှန်းဘာမသိဟာအဲ့ဒါနေလုံးဝမှားသွားပြီဥပဒေရအခုတစ်မျိုးတော့ကြတစ်မျိုးမဟုတ်ဘူးအရင်အစိုးရလက်ထက်ကလည်းဒီဥပဒေပဲအခုအစိုးရလက်ထက်မှာလည်းဒီဥပဒေပဲဥပဒေနဲ့အညီဆိုလို့ရတာဘယ်ပထွေးမှဖိတ်ခေါ်စရာမလိုဘာခွာသွားလဲဆိုတော့အရင်အစိုးရလက်ထက်တုန်းကတော့ဒီဥပဒေကိုတည်ကျိုးလို့အတိုးလျှော့လုပ်လို့ရအပေးယူနေဒီဆိုရလက်ထမှာမရအားအောင်ကြေမနဲ့ဖြစ်နေကြတာဒါပဲအေးငါတို့စီးပွားရေးသမားတွေကတော့ငွေပေးပြီးကိုလှုပ်ချင်ရလှုပ်လို့ရတဲ့ခက်ကိုပဲကြိုက်တယ်ရှင်းရှင်းပဲပြောမယ်ဟာနင်တို့ဆိုရလက်ထရောက်မှလေဘယ်သူမှအဆင်ပြေမနေဘူးမယုံလို့ရှိရင်အငယ်မတို့ဝန်ထမ်းတွေကိုလည်းမေးကြည့်အောင်အဆင်ပြေနေရလားလို့ဟိုအရင်ကလိုခိုးလို့လည်းမရခိုးလို့လည်းမရတော့ဝန်ထမ်းတွေဘတ်ဂျက်တော့ထိရပေါ့ဒါပေမဲ့တိတ်လည်းမလုပ်ရဲဘူးတော်ကြတယောက်ယောက်ကခြုံတုံးလှုပ်လိုက်လို့အာဂရီနဲ့ညီပြီးကားသွားမှလည်းကြောက်ရသည်ဒီမိုကရေစီရဲ့အနှစ်ရသာဆိုတာအဲ့ဒါပဲကိုမဟုတ်တာလုပ်ရင်ကြောက်အောင်ပါပဲငါတို့နေဘက်ကဝန်ထမ်းနေဆိုရင်လေဒီအစိုးရကိုသဘောကျလွန်အားကြီးလို့ဘာမှမတက်ပဲအသွင်ပြောင်းပြီးရောက်လာတဲ့ကောင်တွေဟိန်းလားဟောက်လားကိုမခံရတော့လို့တကယ်ဒီတိုင်းပြည်ရဲ့ပြဿနာအဲ့ဒါပဲဌာနတိုင်းဌာနတိုင်းမှာလူမှန်နေရမှမဖြစ်တာနေရာကကနန်းတော်တော်ပြီးကန့်လန့်တိုက်နေရတယ်သူတို့အကိုကြီးကလည်းဗျာဘာဖြစ်လို့ negative တွေပဲပြောနေတာလဲညောင်း negative ပါကွာ negative မြန် negative တဲ့မင်းကဒုက္ခဂလိတ်အမေရိကအကြီးအဲအကြီးအကြီးဒေါ်နေထွင်းပြောတာဒေါ်နေထွင်းဒေါ်ဝေးစင်းနေဟာဒီမှာမလုတ်ချင်လို့လှုပ်ပေးထားတာပါနော်အဲ့ဒီလောက်လဲမန်တက်မနေကြပါနဲ့အစင်လာမှမလုတ်ရတာဘာမှမရှိဘူးမလုတ်ချင်လို့ကြည်နေတာကျောင်းဆရာအမြင်နဲ့ပြောရရင်အဲ့ဒါလူမိုက်စကားပဲထမင်းစားပြီးကြက်ပြည့်တဲ့လူမှန်ရင်မလုတ်သင့်မလုတ်ထိုက်တာမလုတ်ဘူးမလုတ်သင့်မလုတ်ထိုက်တာတွေကိုလုတ်ခဲ့လို့လဲလက်နက်ကင်ဖွဲ့စည်းတွေပူပူတိုးပြီးတော့ကဘာမှာပြည်တွင်းစစ်နှစ်အကြာဆုံးဖြစ်ခဲ့တာနှစ်ပေါင်း60ကျော်လာကိုချင်းကြီးငញ្ញိုင်းမရသေးဘူးအဲ့ဒါဘာပြောမလဲငញ្ញိုင်းကြီးကပြောလို့သာလွယ်တာ
တိုင်းရင်သား135မြို့နဲ့သဘောတူညီချက်ရဖို့ဆိုတာတွေ့တဲ့ကိစ္စတော့မဟုတ်ဘူးဒီကြားထဲမှာကန့်လန့်တိုက်နေတဲ့သူတွေရှိသလိုနောက်ကွယ်ကကြိုးကင်ထားတဲ့လက်မဲကြီးတွေလည်းရှိတယ်ရင်းရည်ရမရသေးဘူးဆိုပေမဲ့လည်းအရင်အထက်ဆိုင်တော့တော်နီးဆက်လာပါပြီဆွေနွေးပွဲတွေရက်ဆိုင်လူကြီးအခြေအနေကနေအခုဆိုလို့ရှိရင်ဘုံသဘောတူညီချက်တွေတော့ရထားပြီပဲကိုထွေးကိုထွေးတော့မဲယုံနေဝင်းပြင်ထုတ်ပေးရအောင်မယ်ဆိုအဲ့လိုကြားတာပဲကောင်းတာပေါ့ဒါမှလည်းကိုကြိုက်တဲ့ပါတီကိုမဲပေးလို့ရတာပေါ့အဲ့မင်းတို့လင်မယားနှစ်ယောက်ကဘယ်ပါတီကိုမဲထည့်ဖို့စဉ်းစားထားလဲ။အော်မင်းနေရသေးတယ်။ကျမတို့ကတော့လူတကိုအကြိုက်တဲ့မျိုးတော့ရှိကြမှာပဲ။တကယ်ရေးကြည့်တာကတော့နိုင်ငံခြားသားလွမ်းမိုးတဲ့ပါတီကိုမဲမပေးမိဘူးပဲ။ကိုလေးโอ้นายกัญญาดาสัวตากอริโอပြောတာล่ะအကုန်လုံးကိုပြောတာကွာဒါမှအချုပ်ချာအာနာတီတန့်ခိုင်နေမှာဟာအဲ့ဒီစကလုံးကိုငကြားမြက်ကနေကြာပြီကွာမင်းတို့ဟာတစိမ့်ရှိနိုင်ငံခြားသားနိုင်ငံခြားသားနဲ့နိုင်ငံခြားသားအကြောင်းပြပြီးအိမ်ကျဲလုရှင်နေကြတာဟုတ်တယ်နိုင်ငံခေါင်းဆောင်တယောက်လုတော့မယ်ဆိုရင်အမြင်ကျဲဖို့လိုတယ်လူစင်မီဖို့လည်းလိုတယ်ဒါမှလည်း ICJ တရားရုံးလိုနေရာမျိုးမှာသွားပြီးတော့ဒန်းတူရည်တူစကားပြောနိုင်မှာသူများနဲ့လုံးလူတောက်တူမရှင်နိုင်လို့ကတော့ငါအသားဖဲ့ပေးမယ်ငါအသားဖဲ့ပေးမယ်ဆိုပြီးတော့ကိုတိုင်းပြီပဲဖြည်းဖြည်းချင်းပဲ့ပါသွားမှာဒီခေတ်ကလေလက်နဲ့အာကိုနဲ့စစ်တိုက်ပြီးနေချက်တဲ့ခေတ်မဟုတ်တော့ဘူးစီးပွားရေးနဲ့နေချက်တဲ့ဤပညာမီဒီယာခေတ်ဖြစ်နေပြီထော်ပါပြီဒီတခါတော့ NLD ကိုလုံးဝမဲမထဲတော့ဘူးသူတို့လက်ထက်ရောက်မှစီးပွားရှာလို့မကောင်းတာတော့ဘလို့မှငင်းလို့မရတဲ့အချက်ပဲဟာခက်ပါလားတကယ်တမ်းကျတော့လူချင်းရင်းနှီးရင်ပေးလို့ကမ်းလို့ရရင်အစင်ပြေတာကိုစီးပွားရေးကောင်းတယ်လို့ထင်နေကြတာပလင်းတူဘူးစို့တပိုးသေးသမားတွေကနီးမှန်လမ်းမှန်သွားနေတဲ့အစိုးရပေါ့ဒီလိုမြင်ကြတာတော့စမှောက်လေဘာပဲဖြစ်ဖြစ်ငါတော့စီးပွားရေးသမားတွေအပေါ်မှာဒီအစိုးရတာဝန်မကျေဘူးလို့ခံစားရတယ်။အစိုးရနဲ့ကောင်းဆိုတော့တွန်တွဲနေမှာပဲ။နော်။သူတို့ရဲ့လုပ်ပိုင်ခွင့်တွေထဲမှာအကန့်အသတ်တွေရှိနေမှာတော့ဘလို့လို့အပြည့်အဝတာဝန်ကျေနိုင်တော့မှာလေ။ဟမ်။အနေဒီမှာလွဲတာလည်းရှိမယ်။အစဲခံရတာလည်းရှိမယ်။စကားကြော်တာလည်းရှိမယ်။တာဝန်မကျေပြွန်တာလည်းရှိမယ်။အရေးကြီးတာအမားရဲ့နောက်ွယ်မှာရိုးသားဖို့ပဲလိုတယ်။ငါတော့အနေဒီပဲ။အဲ့ဒီပဲမဲထင်မယ်စေရင်ကောင်းလူကောင်းမျိုးကဟောက်တောင်ကြောက်နေရတဲ့ခစ်ကိုပြန်မသွားချင်ဘူးဝင်းကြီးတို့မှရင်အဲ့ဒီဝင်းကြီးတို့ကိုတရားစွဲလို့ရတဲ့ခစ်မှာပဲနေမယ်ဟုတ်တယ်ကျက်စုပြီးခစ်ကိုတော့ပြန်မရောက်ချင်တော့ဘူးညီမလေးကဝန်ထမ်းဆိုတော့ဘသူ့ဘာပြောပြောကိုနေစားချောင်ပဲပါတီကိုပဲမဲပေးရမှာပဲရှုပ်ပါတယ်ဘာမဲမှပေးမနေတော့ကိုသမင်းကိုစားပြီးအေးအေးဆေးဆေးလေးပဲနေတော့မယ် rightငါမောင်လေးမှန်တယ်ဟာဟဲ့အောင်ငဲကောင်အဲ့ဒါဆိုရင်တော့မင်းတို့ဆင်တဲ့ဂွင်နဲ့ဝင်သွားပြီရွေးကောက်ပွဲမှာငါတို့ NLD ကမျှမျှတတရှင်ပြိုင်နေရတယ်လို့များမင်းထင်နေလား노ဟဲ့အောင်မဟုတ်ဘူး25ရာခိုင်နှုန်းအစိတ်သားအကြောပေးပြီးပြိုင်နေရတာရွေးကောက်ပွဲမှာမင်း50ရာခိုင်နှုန်းကျော်မရတာနဲ့အာနာရှင်ကညွန်ပေါက်လို့တော့မှာကွာညွန်ပေါင်းဖြစ်တာနဲ့တပရဏီအောင်အာနာရှင်ကတက်မှာမင်းနားလေလားဓမ္မမင်းတို့ no vote တမားတွေတီထားဖို့ကအခုလာမဲ့ရွေးကောက်ပွဲရလူလူကြီးအနိုင်ကျင့်နှိပ်စက်တဲ့အာနာရှင်နဲ့နေမလားလူလူလူဆက်ဆံတဲ့အစိုးရနဲ့နေမလားဆိုတာကိုအဆုံးဖြတ်ပေးမဲ့ရွေးကောက်ပွဲကိုယ့်ရဲ့ရွေးချယ်မှုကကိုနေရမဲ့ဘဝပဲနော်အေးမင်းလည်း no vote ပဲလုပ်မနေအာနာရှင်ဆိုတာတခါလိုက်25နှစ်ကြာတယ်ကွာနားလေလားကျွန်တော်က NLD ကိုမဲထည့်မယ်ဆိုပေမဲ့ကျွန်တော်မိမကတော့သူ့တိုင်းသားပါတီကိုပဲမဲထည့်မယ်တဲ့အဲ့ဒါမှသူတို့မျှော်လင့်နေတဲ့ဖက်ဒရယ်ပြည်ထောင်စုကိုမျှော်လင့်ခွင့်ရှိမှာတဲ့ဟာကိုငယ်အဲ့ဒါဆိုရင်တော့ဟဲ့
ငါအခုပြောမဲ့စကားကိုမိမိမအသေးသေးချာချာပြန်ပြောပြလိုက်ပါကွာเนาะတိုင်းသားတွေလိုချင်တဲ့ဖက်ဒရယ်ကိုတွားချင်တယ်ဆိုရင်အမေစုဦးဆောင်တဲ့ LND ကိုပဲမဲပေးပါလို့เนาะတိုင်းသားတွေရဲ့ခံစားချက်နဲ့တိုင်းသားတွေရဲ့အကျိုးကိုခံစားနားလည်ပေးနိုင်တာအမေစုတယောက်ပဲရှိတယ်ဘာလို့လဲဆိုတော့ LND အာနာမရခင်ကတည်းကအမေစုကဖယ်ရယ်ပြည်တော်စုကိုတိစောက်မယ်လို့ကြွေးကြော်ထားပြီးသား။ဒါကြောင့်မလို့အတွေးခေါ်တွေဘေးမချော်စေနဲ့လို့မိမိမောင်အသေးချာပြောပြလိုက်။ဟုတ်ကဲ့။ဟေး။စွတ်ကြီးကိုမဲဆွဲနေတာပါလား။ကျမကတော့ဘယ်လောက်ဆွဲဆွဲ no ပဲ။အေးပါ။ငါလည်းဇုံလုံးကန်းနေတဲ့သူတွေတရားပြမနေပါဘူး။လောကကြီးမှာခိုးစားသူနဲ့ယိုးသားသူကိုခွဲခွဲခြားခြားသိရင်ကိုပဲမှန်မှန်ကန်ကန်မဲထည့်လို့ရနေပါပြီ။ အဲ့ဒီတော့ပတ်စံတဲ့အခွင့်အရေးကိုပဲမျောကိုးပြီးရက်တီမလားနှလုံးသားတွေကစံထားနဲ့ရင်ထဲကမြတ်တာကိုအရင်ခံပြီးရက်တီမလားဆိုတာတော့ကျွန်တော်တွေကိုယ့်အကိုစဉ်းစားဆုံးဖြတ်ကြပါကွာတော်ပါပြီငါနဲ့ကြည်များတော့တိုးတက်သွားမလားဆိုပြီးစောင့်ကြည့်လာတာ တသမင်းစောနာပဲဖတ်တယ်ဟုတ်တယ်ကျွန်တော်လဲ2015ကတော့အန်အန်ဒီကိုပဲအာဂုတ်ကြီးနဲ့မဲပေးခဲ့တာပြောတင်သားဆိုလဲဘာမှဖြစ်မလားအချိန်နဲ့တိတ်နှမျိုးဖို့ကောင်းတယ်ဗျာပြောတိုင်းစင်ကာပူကြော်တက်မယ်စင်ဖမ်းမယ်ကြားဖမ်းမယ်နဲ့ရောင်အောင်မိအောင်မဖမ်းနိုင် ပြောနေတဲ့လူတွေဘာဖြစ်လို့တနေ့ရက်ပြတ်တက်တာလဲ။တူတူနဲ့ထမင်းရပြရပုံပေါင်းလေး။တနေ့ရက်ရနော်။ငါမိလိတို့ဘာတွေကြည့်နေကြတာလဲ။မောင်လေးက88ထိမ့်မှခန္ဓာကိုဘာလို့ကျင်းမာတာလဲဆိုပြီးမင်းနေလို့88တမန်ကြောင်ရှင်းပြနေရပါဘူးပို့။ သမီးကတော့88ကိုမမီလိုက်ပေမဲ့ဖေဖေခဏခဏပြောပြထားလို့နားယူဝါပီးသားလေ88 ထိမ်မှလုပ်တယ်ဆိုတာ
ยินเลยอตวยเดอตวยเดอตาเรกาอลุมาไม่ผ่องเป็ดไหนสว่าไม่ใช่หรอกจิบบาจาล่ะสว่าทุกคนอะคู่มีเลดูเลยอพวาส่งมาได้อันนี้ไปไถมาตัวกามุกุตุรีลงไปอเมียตันไปวีบ่อโพสิยောက်ล่ะจ๋า ဟုတ်ပါတယ်ဖိုးဖိုးဒါနဲ့ဒီကောင်ကဘယ်လေးကိုစိုက်ပြီးမှဖိုးဖိုးကဆုံးသွားတာဆိုတော့ဒီကောင်ကဘယ်လေးကလည်းငါးနဲ့ကြော်ကြော်လောက်ရှိပြီပေါ့နော်ဒါဆိုတားတက်တက်နည်းနည်းပဲငင်တာပေါ့နော်ဒါပေါ့မောင်လေးကောင်ကဘယ်ငါ ရှင်းတာမဟုတ်ခဲ့တယ်ရှည်တာမိသားကိုလည်းပြေကြတာပြုံးပင်လေးတမလာအောင်လာပါဦးညာစွာပြုတာရတာရှည်တာမိသားဖြစ်သွားအောင်လေရှင်းနေရသေးတာ ထာရမချစ်ချင်းဆိုင်ပြုလို့မရဘူးဆိုင်မဲ့ပင်ကိုအေးအောင်မှသာဒလာလာမမရေလောင်းပြရသေးတာရာသီဥတုပူပြင်းသွားပြရင်လည်းအဖူးမဖူးပဲကြွေးကြသွားတဲ့တည်တိုင်းအဖူးဖူးရင်လည်းဘုံမအနေကနေပြီးတော့ ကောင်းပြီရတယ်ရေလံပေါက်တဲ့အလုပ်ကိုလည်းအချိန်မှန်မှန်လုပ်ပြီးနိုင်မှမှအဖူးဖူးပြီးပွင့်ပွင့်လာဖေရဲ့ဒီရွယ်ရောက်မှဘာလို့ပြန်မှန်းခံနေရလဲခုခုကိုလည်းခင်းဆိုင်အောင်မှာပေါ့ဖိတ်တယ်လည်းမငယ်တော့ဘူးလေ အေးအပိကျမ်းမှာပါတယ်အပိနဲ့သက်တူရွယ်တူနိုင်ငံတော်အတိုင်ပင်ကပုဂ္ဂိုလ်တော်ချက်ချက်ချောချောနဲ့တိုင်းပြည်ရဲ့တာဝန်ကိုထမ်းဆောင်နေသေးတာပဲတစ်တပင်လောက်တော့ ဖြေဆိုင်နိုင်ပါသေးတယ်ပြီးတော့သွားလေသူသားတို့သမီးတို့အမေကခန့်ကိုယ်ပန်းကိုချစ်တယ်လေခုနကတုန်းကသားတို့သမီးတို့ ငင်းညာခုံညာတာကိုထိုင်ကြည့်နေရင်းနဲ့အပင်တစ်ခုစဉ်းစားမိတယ်အပင်လေးတပင်ရှင်သန်ကြီးထွားဖို့တော့မှဒီလောက်အချိန်လေးပေးရတာနိုင်ငံတကာစနစ်တစ်ခုနေရင်းညာချင်းချက်ချင်းတိုးတက်ပြောင်းလဲသွားဖို့ဆိုတာမဖြစ်နိုင် ချင်းလူတဲ့ဒီငန်းတဲ့အတွင်းမှာ NLD အစိုးရဆောင်ရွက်ခဲ့တာတွေကိုပြန်လည်လာကြည့်လိုက်မယ်ဆိုရင်ပထမပြုပင်လေးရှင်သာအောင်မြင်လာလို့ဤပင်မောကိုချပြီးတော့ဆက်လက်တဲ့အဆင့် Now ဒီအပင်ကလေးရှင်သန်ဖွံ့ဖြိုးတိုးတက်လာအောင်ဘုံမွားအနေရီမကြောက်ရအောင်ရုံစာထဲတန်ထက်ဥဒ္ဒစိဖြန့်တန်ပြားနဲ့အရေးတကြီးကြီးနဲ့ကာဝတ်ဆောင်ရှောက်ခဲ့ရတဲ့အစဉ်အဲ့ဒါလို့အစဉ်စဉ်ဖြတ်တန်းလာပြီးတော့ဟောအခုဆိုရင်
ပန်းကလေးတွေပွင့်လာတော့မယ်အစင်ကိုရောက်တော့မယ်အဲ့ဒီအချိန်ကြာရင်ပန်းကွင်ကလေးတွေကိုဖျားမှာပဲတင်းတင်းကောင်းမှာပဲပန်းပန်းအလုံးကပျော်ရွှင်ကြည်နုကြမှာပါအသားတွေငါသမီးတွေငါရဲ့မိကလေးတွေရဲ့ကောင်းမွန်မှာဒီမောကရစီပန်းမွင့်လေးတွေနဲ့လှချင်တိုင်းလှတင့်တယ်ချင်တိုင်းတင့်တယ်နေမှာဖြစ်မြောင်နေမိပြီတဲ့ဒါပေမဲ့အဖေကတော့ကံကိုပန်းကလေးတွေပွင့်လာတာကိုအဖေအသက်ရွယ်နေမြင်ချင်းမှမြင်ရတော့မှာပါတော်စုလည်းဒီလိုပဲနေမှာပေါ့လေကောင်းမကိုတွေ့ဦးတည်ခြင်းကရဲ့ရင်ကိုအစွဲပင်စက်ချင်မအရာရာဆုံးတင်းစုံလို့ရတူလေလှပလန်တမေးမြဲဦးလေးလေးတစ်စင်နာမြတ်တာရင်မပန်းလူလူတွေမွေပါနေအမေပြူနေဥယင်လေးတွေလှပါစေအမေတစ္စာမေးရဲ့ကဘာမှာမြေတံရငိမ့်ရမှာစီသူရင်းတော်တို့ရဲ့မိမိအသက်ရာရုံရှင်လို့အေးချမ်းမာစေရှင်ကိုတော့တိုက်ခိုက်တယ်ခန္ဓာရှင်ကိုမုန်းတီးတယ်ယွန်းရှာတယ်ဆက်ဆုပ်တယ်တမတော်သားကိုချစ်ခင်တယ်လေးစားတယ်ဟိုမစားမသေးုံတမင်စားပြီးတော့အထက်ကအရာရှိတွေခိုင်းတာကိုလုံနေရတယ်တမတော်သားတွေနောက်ကြတော့သူတို့တိုက်နေရတာကနိုင်ငံခြားသားတွေမဟုတ်ကိုတိုင်သားချင်းချင်းတိုက်နေရတာအဲ့တော့အဲ့ဒီဟာတွေအလုံးကင်းစင်သွားဖို့ကအဲ့အခြေခံဥပဒေ2008အခြေခံဥပဒေကိုပြင်နိုင်မှအဲ့ဒါကိုအပြည့်ဝပြင်နိုင်မှကိုလိုစစ်မှန်တဲ့ဒီမိုကရေစီနိုင်ငံကိုရောက်ရှိမယ်မြန်မာနိုင်ငံကနိုင်ငံရေးစနစ်ကိုအပြည့်ဝမပြောင်းရသေးဘူးနိုင်ငံရေးစနစ်ဘယ်နိုင်ငံမဆိုနိုင်ငံရေးစနစ်ကိုအပြည့်အဝမှန်မှန်ကန်ကန်မပြောင်းလဲရသေးဘဲနဲ့ဘာမှမဖြစ်ဘူးဘယ်စီးပွားရေးမှမဖြစ်ဘူးဘယ်ဟာမှဘယ်စက်တာကိုကြည့်ကြည့်ဘယ်ဟာမှအောင်မြင်မှာမဟုတ်ဘူးနိုင်ငံရေးစနစ်ကိုတည်တည်ချာချာကိုပြောင်းလဲနိုင်မှာအဲ့ဒါကိုမလုံးနိုင်နေပဲနဲ့စီးပွားရေးအကြောင်းလို့ဘာလို့ပြောနေရဆိုတာကမှန်တော့မှန်ပါဘူးအမေရိကန်ပြည်တော်စုဒီချင်းကဥစဉ်အကျုံးတက်ပေါင်းများစွာကြာပြီအဲ့နိုင်ငံရေးစနစ်မှန်တဲ့အတွက်လူမျိုးဘယ်လောက်ရှိနေနေဘလို့ဘာတွေပဲရှိနေနေမှန်ကန်တဲ့ဟိုအချို့ရေးစနစ်အောက်မှာအကုန်လုံးကဟိုကိုညင်ညွညွကိုတောင်းနေကြတယ်။အမပြောင်းသေးတဲ့နိုင်ငံစနစ်ကိုပြောင်းဖို့ကိုလိုမဲပေးရမယ်။မဲပေးရတာမှဒီတော်ဆန်းစုကြည်ဥဆောင်တဲ့ NLD မှတပါအခြားမရှိဘူး။သူ့ကိုပဲမဲပေးရအောင်မယ်။ No vote ဆိုတဲ့ဟာကရေချက်ကတခြားဘာမှမဟုတ်ဘူး။ခိုးဘက်မှာ25ရာခိုင်နှုန်းအစင်းသစ်ဆောင်နေတယ်။ဒါပေမဲ့ even အဲ့ဒီလိုဆောင်နေတာတောင်မှပဲသူတို့အစိုးရဖွဲ့နိုင်ဘူးဆိုတဲ့ဟာကိုတော့သူတို့ရင်းနေတယ်။ဒါကြောင့်မလို့ဒီ No Vote Campaign ကိုစာကြတယ်လို့ကိုတို့ကတော့မြင်တယ်။တော်စုခင်ဗျာအသက်လက်ကြီးလာပါပြီ။စကောင်းစင်းနဲ့မှာတော့တရားဟုတ်တယ်
အထီးကျန်ဘဝနဲ့နေရရှာတာသူပိုင်းနဲ့ကုမ္ပဏီသူပိုင်းနဲ့ဟိုတော်သူပိုင်းနဲ့စီးပွားရေးလုပ်ငန်းတွေရဲ့လို့လည်းမျိုးထုတ်ပြရစရာဘာတကူမှမရှိရှာပါဘူးလို့ဘဆုတော့သူရတဲ့စာမူကားရောကနေရတဲ့တော့တောင်းပန်များစွာကိုပြည်သူတွေအတွက်ဗရာဟိတအကျိုးပြုလုပ်ငန်းတွေလုပ်ဖို့အားလုံးကိုလှူဒန်းခဲ့တာပါသောစုခင်ဗျာအနည်းငယ်အလားလားကစုပြတ်တက်နေတဲ့ရန်နေရာကြီးကိုအမျော်မြင်ရှိရှိနဲ့ပြန်အခြေခံအောင်လို့တည်ဆောက်နေရှာတာ2025လောက်ဆိုသူလုံနိုင်မယ်မလုံနိုင်ဘူးဆိုတော့ဘုရောဘသူမှထပ်အတေချာမပြောနိုင်တော့ဒါပေမဲ့သူအသက်ရှင်နေသေးသူကြီးကတော့သိဆက်နေဦးမှာပဲအဲရောသူလုံနိုင်တဲ့အချိန်လေးမှာသူလုပ်ချင်တဲ့စံတာအကောင့်ထဲပို့ဖို့အတွက်ဒါတို့သမီးတို့မိလေးတို့ကနေပြီးတော့ဝိုင်းပြီးအကူအညီမပေးသေးဘူးလားသူနဲ့အတူခေဝံကိုထားခေလန်းကိုမလျှောက်ချင်ကြဘူးလကိုလေးဟေးဘာလဲကွာမဲစင်းသွားကြည့်လို့လိုက်အောင်မလားအေးလိုက်မယ်ခဏလေးစောင့်ငါဝန်ဆောင်သွားလိုက်အောင်မယ်တထဗျာအကုန်လေးကဘဲပါတီကိုမဲပေးမှလည်းမသိဟာကိုစင်မကလည်းသူ့ဟာသူဘဲပါတီကိုမဲပေးပေးမဲပေးရင်ကိုနိုင်ငံသားတယောက်တောင်းဝန်ကြည့်သွားပြီဗျာငါတို့အားလုံးရဲ့သေးချာကမဲလာအမေဒီဘဲရွေးချေမဲပေးမဲစင်စားတာချိန်တမီပြောင်းလဲဖို့မဲပေးပါစို့ MLD နိုင်ရမည်ဒီသူပါတီနိုင်ရမည် MLD ဘိုးလေးအမေစုဘုံပါတဲ့အင်ဂျီဝတ်ထားတာဆိုတော့တကယ်လဲ MLD ကိုမဲပေးတော့မှာဒါပဲပေါ့ဗျာ MLD ရလွယ်လို့မှားတစ်ပါးတစ်ချမ်းမှမရှိတာ2020ဒီလိုလိုအပ်တဲ့ရာဂိုင်းနှုံးတွေကြော့ချက်မနေအောင်ကျမကပြည်သူတွေကိုအကြံပြုမေတ္တာရခံကျင်တာကတော့ NLD ရှင်ပြိုင်တဲ့နေရာတိုင်းမှာအောင်နိုင်ရေးကိုသာဦးတည်ပြီးအင်တိုက်အားတိုက်ကျမတို့ပါတီကိုပဲမဲပေးကြပါမဲတစ်ခုချင်းဟာမဖြတ်နိုင်တဲ့တန်ဖိုးရှိပါတယ်အလေးထားနေငါလို့ရဲ့ကောင်းဆောင်လူလူရဲ့ကောင်းဆောင်ကမ္ဘာတည်ရဲ့ကောင်းဆောင်ကြောက်ချင်ရှိတဲ့Yeah.